ianan ni ne rcss ka le naphat ta phwe twei song pu twae ko le thuu a chain chain pyo ja de paw da mae a khu chain thi ya di naphat tat di ya ma twei song nai thei u pye ni de a lo di naphat tat di ma twei song nai thei ya de a chang yin ga ba phit me lo mya bo mu ji de tong tat ba de le kha mya di naphat tat twei song pu so da ga thuu thuu parama chain ma thuu twei song me nya yui da paw no yui da so da ga အောက် CSS ကတော့အဲဒီ YouTube နဲ့မြေအဲမှာဖြစ်ဆဲနေ TNL ကတော့ကျွန်တော်တို့အဲဒီတုတ်ပီပဲဖြစ်ဆဲနေပါပေါ့ဒါကြောင့်မို့အဲဒီရွှေလီမှာတွေ့ဆုံးဖို့ကလည်းအဲဒီ RCS ဖက်ကလည်းဟိုလက်မခံဘူးဟို YouTube မှာတွေ့ဖို့ကလည်းဟို TNLA ဖက်ကလည်းလက်မခံဘူးလေမတွေ့ဆုံးဖြစ်တာကလည်းနေရာကြောင့်လည်းဖြစ်တယ် พี่รอหนอตโคกะตุ้ยซงหนี่นัยแม๋ซวยเล่หนอทีเอ็นแอลอีก็รอพิษษีชนาดูรุออซีแอสสิกะโฮตองป้ายเผ่บ่อดูรุมูยีนเนียโกโฮตัดตยုတ်ตว่บพูดูรุอะโฮซันดาชิด่อบ่อหนอเออตาดูรุยုတ်ตว่บมาบ่ไอฉีนี้ก็ตีงิ่มตว่บหน่ใมเล่ลุเปียวดาบ่อหนอ အဲဒီ AFC ဆက်ကလည်းသူတို့ကဟိုတတ်တေရုတ်သွားမှဆိုတော့ကသူတို့လည်းရုတ်ဖို့ဆန်ထားမှရှိလေ။မရှိတဲ့အခါကျတော့အဲဒီအဖွဲတွဲဆောင်ညနေဖြစ်တဲ့တိုင်းတော့ပြေလေတွားဖို့တော့ဟိုအခက်ခဲတွေအများကြီးလိမ့်မယ်လို့တော့ကျွန်တော်တို့ကဟိုမြင်မိပါလေ။ဟုတ်ကဲ့အခုဆက်လို့ရှိရင်လေဒီဘုံမူကြီးတို့အနေနဲ့လေဒီတိုက်ပွဲတွေနေပတ်သက်ပြီးတော့လေဈာဝဝင်ဆောင်ရွက်ပေးနေတဲ့အချိန်လေးလေးလည်းပြောပြပေးပါအောင်ခင်ဗျာ။ ကျွန်တော်တို့ဈာန်နေဆောင်ရွက်ပြေးတယ်ဆိုတာကလည်း statement ထုတ်တာတော့နောက်ကျွန်တော်တို့ကိုစလဲတွေလွတ်ပြီးတော့ကျွန်တော်တို့အဲ့ဒီ AOC SS ဖက်ကရောကျွန်တော်တို့ TNLA ဖက်ကရောကျွန်တော်တို့ငင်းချမ်းရဲ့အဲ့နီလာနယ်ဖြည့်ရှင်းဖို့ပဲကျွန်တော်တို့ကဟိုတိုက်တွန်းနိုင်တယ်လीနော် ที่ ACSS อเนเนะกาเลยที่อโซยะเนี่ย NC โทบีหนองป้ายมาที่ TNN เนี่ยไตว้ไว้ฤษัตไตสู่ๆหลุผิดว้าละอ่อมาก็ที่บุมูจีด้วยเนี่ยอเมียอ่ะบลูชีบาตะเลยครับเนี่ยเล่นน่ะไกลทายยึดแทเฉินๆเอ๊ะทีหลุเหมียวเรามาผิดติบบอผิดกระเละซบวยขုံบอมาเอซีซีผีชินยาแม่อสาณเพ็ดตัดไข่ชาดารอโหปูพี่รอไตว้ไว้ก็จีทวาละได้เลยพี่รอ6 0โหที่อสงตัดโพก็เลย มาร้อยบ่เลยตะแพน่ะตะแพตักจ้ะเลยโซราเตย่เนย่เนี่ยปีมามาဟုတ်กูเนาะหนิฉียีฉีဖြစ်ทวามဲဆိုတော့ဟိုလူထုအတက်တော့ကျွန်တော်တို့အများတော့အများကြီးတော့ဆိုရင်ပူပန်မိလေ อีกแกะดิแยบใบมาဆိုလို့ရှင်ဘုံမူဂျิโรဘက်ကနေပြီมาဒီไตว้้วยနေปัดตะปีมาสเตทเมนต์2ฉောင်ထုတ်လာကျွန်တော်တို့တွေ့ရပါတယ်ခင်ဗျာအဲစเตทเมนต์มาဆိုလို့ရှင်ဒီပြည်သူလူထုရဲ့ဒီအသက်အိုးအိမ်สีໃรงကိုထပ်ပြီးတော့ထိပါလာတဲ့ဘယ်လိုဖွယ်ဈေးကိုမစိုးဘုံမူဂျิโรနေနေဟာဆက်ပြီးတော့ကြิနေมาမဟုတ်ဘူးဆိုပြီးมาအခြေညာချက်มาอะไรမျိုးထည့်သွင်းထားတာလည်းတွေ့ရပါတယ်အဲ့တော့ကတကယ်လို့ဒီไตว้้วยတွေဆက်ပြီးတော့ပြင်းထန်လာနေมั้ยပြည်သူလူထု ဆက်ပြီးတော့ဒီလိုပဲဆက်ပြီးထိခိုက်လာနိုင်မှာဆိုလို့ရှင်တော့ဘုံမူကြီးတို့အနေနဲ့ဒီတိုက်ပွဲတွေမှာပါဝင်တိုက်သွားပါလာဘလူအစီစဉ်များရှိထားတာပါလဲဗျမလွဲ့မဆောင်တာနေရာနဲ့ဆက်တက်ရမယ်အနေနဲ့ <th> မျိုးရှိနေလေအဲ့ဒီရွာထဲမှာပြခတ်တက်ခိုက်တာဟိုရှောင်ဖို့ကျွန်တော်တို့တိုက်သွင်းခြင်းနဲ့လူထုကိုဆွဲဆွဲပြီးတော့ဒီဖက်အဖွဲစရဲ့အမာခံဟိုဖက်စရဲ့ဒီဖက်ဟိုဖက်အမာခံဆိုပြီးတော့ အဲ့ဒီရိုက်နေတက်ဖြတ်တာတော့နော်နေရင်ဟိုမိရှိုးတာတော့ဘာလို့ဆိုတာကကျွန်တော်တို့ကအပြည့်နဲ့ထံကိုကျွန်တော်တို့ကကန့်ခွက်ပါတယ်နော်တိတိကြာကြတိနော်ကျွန်တော်တို့ကအဲ့ဒီလှုပ်တဲ့အဖွဲစည်းကိုကျွန်တော်တို့ကဟိုတိတိယောယောတော့ကျွန်တော်တို့ကဟိုပြောဆိုသွားမှာလေနော်ခဏပြောတော့တော့အဲ့ဒီစီရင်နေတဲ့ဖြည်ရှင်ဘုကားတော့ကျွန်တော်တို့လည်းဟိုရှောင်းပါတယ်နော်